Hello အားလုံးပဲကောင်းသောမင်္ဂလာနေ့လေးပါပေါ့နော်။ဒါကလည်းတစ်ကုန်ပဲအရန်ဝမ်းသာနေလို့သတင်းကောင်းရှိတယ်။သတင်းကောင်းလာပေးတာ။ဘာသတင်းကောင်းလဲဆိုတော့ယူလို့သိရမှာကမအီလုံနေတဲ့စီးပွားရေးကိုလာမေးကြတယ်နော်။မအီလုံနေတဲ့စီးပွားရေးကိုမအီလုံနေတဲ့စီးပွားရေးကျွန်တော်တို့စိတ်ဝင်စားတယ်။ကျမတို့စိတ်ဝင်စားတယ်။ဘာစီးပွားရေးလဲ။မအီကပြောလိုက် online digital business ကိုယ်ပိုင်စီးပွားရေးကိုလုံးမကိုရမယ့်စီးပွားရေးသူများဘယ်သူမှလာပြီးလူယူလို့မရဘူးဖြက်စီလို့မရဘူးကိုစူးစမ်းရင်စူးစမ်းသလောက်ရတဲ့စီးပွားရေးပြောစိတ်ဝင်စားကြတယ်အဲ့ဒီမှာလည်းအဆင်ပြေသေးတယ်ဒုတိယတစ်ချက်အင်္ဂလိပ်လိုတက်ရမယ်နည်းနည်းလို့ပြောလိုက်တာအဲ့ဒီမှာပဲဇက်လန်အပိုက်တင်နဲ့ဇက်သိန်းဟွာအခုကဇက်သိန်းစရာဇက်လန်ဆက်စားလို့ရတယ်ဘာဖြစ်လို့လဲဆိုတော့ My Edo Digital Online အတိုင်းဝိုင်းကတွေ့ရှိသွားလို့မြန်မာလူလေးလာလို့ရတဲ့နေရာတွေ့ရှိသွားတဲ့ခါကျတော့မြန်မာလူတွေးရှိတယ်ဆိုတာတက်လုတ်ပြီးတာပေါ့နော်မြန်မာလူလေ့လာခြင်းတဲ့လူတွေမြန်မာလူစိတ်ဝင်စားမြန်မာ online လုပ်ချင်တဲ့လူတွေအတွက်ကိုအသက်ကြီးရပြီအသက်ငယ်ပဲဖြစ်အင်္ဂလိပ်စာနားလည်သည်ဖြစ်စေနားမလည်သည်ဖြစ်စေလုပ်ချင်တဲ့လူတွေအတွက်ကိုလုပ်ပေးထားတဲ့နေရာလေးတစ်ခုပေါ့နော်မိတ်ဆက်ချင်ပါတယ်အဲ့ဒီနေရာလေးကလည်း Zoom meeting နဲ့တွားပြီးမိတ်ဆက်ရမယ်အဲ့ဒီ Zoom meeting မှာအီတူလုပ်တဲ့ online digital business အကြောင်းကိုဂါဂနာနာကကြီးကနေအထိလေးလာသိယူနိုင်တယ်လေးလာသိယူနိုင်တာတက်ဆိုင်လေးလာပြီးစပြီးတော့လေးလာပါပေါ့နော်အဲ့ဒီမှာလေးလာတို့နေရာရတဲ့နေရာလေးမှာအီတူကလှုပ်ထားပြီးတယ်ဖွဲ့စည်းထားပြီးတယ်တခုပေါ့နော်အဲ့ဒီဟာလေးဘာတွေလောက်ရမလဲလောက်မတက်ဘူးမအီရဲ့လောက်ပါအောင်ကူညီပါအောင်ဘာတွေလိုအပ်လဲโอเคကူညီစုကူညီလို့ရပါတယ်မအီတူကကူညီဖို့ပဲဒီစီပွားရေးစပြီးလုပ်ဖြစ်တာပေါ့မအီတူတယောက်တည်းကောင်းစားဖို့အတွက်ဆိုတာမဟုတ်ပါဘူးเนาะလူတိုင်းကောင်းစားပိုင်ခွင့်ရှိတယ်ကောင်းစားဖို့အခွင့်အရေးလည်းရှိကြတဲ့အတွက်မအီတူကတော့အကလုံးကို share ရင်းလုပ်ပြရတာပေါ့เนาะအဲ့ဒီတော့ဘာတွေလိုအပ်လဲမအီဆိုတော့မအီတူကလိုအပ်တာက email တစ်ခုပဲလိုအပ်ပါတယ်အဲ့ဒီ email ကိုလုံးမတက်ဘူးမအီရဲ့ email လေးရှိတယ်လုံးမတက်ဘူးရတဲ့ကိစ္စမရှိမအီကို email လေးပို့လိုက်ပါအဲ့ဒီခါကျတော့မအီက email နဲ့ register လေးတက်လုပ်ပြီးမယ်နော် register လေးလုပ်ပြီးပါလို့ဆိုလို့ရှိရင်လုပ်စိတ်ဝင်စားတဲ့လူလုပ်မဲ့စီးပွားရေးလုပ်ငန်းရှင်ကတော့ဘာလုပ်ရမလဲဆိုလို့ရှိရင်ဖုန်းထဲကနေနံပါတ်1ဖုန်းကကောင်းမှုရှိရမယ်နော်ဖုန်းအစုပ်ပြောတာမဟုတ်တစ် online ဖြစ်နေတယ်ဖုန်းတော့မရဘူးပေါ့နော်ဘာဖြစ်လို့ကိုလေးလာရမယ်ဖြစ်တဲ့အတွက် Zoom meeting ရှိရမယ်ဖြစ်တဲ့အတွက်နည်းနည်းပါ line လေးလည်းကောက်ရအောင်မယ်နော်နံပါတ်2အချက်က line လေးလည်းကောက်ရအောင်မယ်ပြီးတော့ Zoom meeting တက်ရမယ် Zoom meeting မှာဘယ်သူတွေ့မယ်ငါတို့ကြောက်တယ်ငါတို့မသိတဲ့လူတွေသွားပြီးဆက်ဖြစ်နေမယ်ဆို no အဲ့ဒီလိုလည်းမဟုတ်ပါဘူးလူတိုင်း online လုပ်တဲ့အတွက်မျက်မှန်တမ်းပြီးသွားမယ်အဲ့ဒါမှစပြီးလေးလာပါတင်ယူပါနော်ဒီခါကျတော့register လေးမှ easy လည်းပို့ပါလုပ်ချင်တဲ့လူတွေစိတ်ဝင်စားတဲ့လူတွေ Zoom meeting တက်ဖို့အခွင့်အရေးရှိတယ်အခုဆိုအခွင့်အရေးအရန်ကိုပေါ်လာပြီမအီတို့လိုမျိုးအင်္ဂလိပ်စာနားလည်မှအဲ့လိုဆိုမအီတို့လည်းတိတ်နားလည်ကြီးမဟုတ်ပါဘူး translate နေနဲ့ကြည့်ကြတော့နားမလည်တဲ့အပိုင်းဆို translate နဲ့ကြည့်ကြတယ်လေးလာခြင်းသင်ယူခြင်းတဲ့လူတွေအတွက်နီးလန်းတော့ရှိစမြဲပါအခုကတော့အရန်ကိုခက်ခဲဖြစ်တဲ့အင်္ဂလိပ်စာအားနည်းတဲ့လူတွေအတွက်ကိုနေရာလေးတစ်ခုရှိတယ်ဆိုတဲ့အကြောင်းသတင်းကောင်းလာပြောတာပေါ့နော်အဲ့ဒီတော့ကလှုပ်ချင်တဲ့လူများစီးပွားရေးစလှုပ်ချင်တဲ့လူများစိတ်ဝင်စားတဲ့လူများစောင့်မနေနဲ့မအေးစီတိုင်းမအေးကူညီပါဦးဆိုမအေးကူညီဖို့စင်သစ်ပါပဲနော် email လေးပဲပို့ပါ Zoom meeting လေးတက်ရမယ်ဒါပဲနော်အားလုံးနော်စိတ်ဝင်စားတဲ့လူများလာပြီး join ပြရတယ်အားလုံးကောင်းသောနေ့လေးပါရှင် thank you